မင်္ဂလာပါရှင်ကျမတင်ကပါဒီနေ့ဖော်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့အားကောင်းသောလေပြင်းအားနဲ့ရှင်ဝန်အခြေအနေကြောင့်ဒီနေ့ညကနေလာမယ့်ဩဂတ်လ3ရက်အတွင်းမှာလေပြင်းတိုက်ခတ်ပြီးတော့မိုးကြီးနိုင်မယ်လို့မိုးလောသားနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနကသတိပေးအကြံပြုချက်ထောက်ပြတဲ့အကြောင်းကိုဖော်ပြပေးကြပါမယ်2023ခုနှစ်ဇူလိုင်လ31ရက်နေ့ဒီနေ့ညမြန်မာစံတော်ချိန်9နာရီချိန်ထုတ်ပြန်ချက်အရအားကောင်းတဲ့နေပြည်တော်နဲ့ရှင်ဝန်အခြေအနေကတော့ဒီနေ့မြန်မာစံတော်ချိန်9နာရီခွဲချိန်တိုင်းထွာချက်တွေအရဘင်္ဂလားပင်လယ်အော်မြောက်ပိုင်းမှာဖြစ်ပေါ်နေတဲ့အားကောင်းတဲ့နေပြည်တော်နဲ့ရှင်ဝန် Warm Low Pressure Area ကတော့ဆက်လက်တည်ရှိနေပါတယ်အဆိုပါအားကောင်းတဲ့နေပြည်တော်နဲ့ရှင်ဝန်ကတော့အနားမြောက်ဘက်ကိုရွေ့လျှားနိုင်ပြီးပေါ်မအားကောင်းလာနိုင်ကနောက်12နာရီအတွင်းမှာမွန်တိုင်းငယ် depression အဖြစ်ကိုရောက်ရှိနိုင်တယ်လို့ခန့်မှန်းထားပါတယ်။သတိပေးနှိုးဆော်ချက်အနေနဲ့ဒီနေ့ညကနေလာမယ့်ဩဂလ3ရက်နေ့အတွင်းမှာမြမကံရံတက်ရှောင်းတဲ့ကမ်းလွန်ပင်လယ်ပြင်တွေမှာရှမ်းပါရံကမိုးတက်လေပြင်းတွေကြာရောက်ပြီးလှိုင်းကြီးပါမယ်။မိုးတက်လေပြင်းတွေကြာရောက်ပြီးတော့လှိုင်းကြီးကရေပြင်းမြေပြင်းလေပြင်းဟာတနအီကို55မိုင်တိတ်တိုက်ခတ်နိုင်ပါတယ်။လှိုင်းမြစ်ဟာမြမကံရံတက်ရှောင်းတဲ့ကမ်းလွန်ပင်လယ်ပြင်တွေမှာဆယ်ဘီကနေ73ဘီကန်ရှိနိုင်ပါတယ်။ဒီနေ့ညကနေလာမယ့်ဩဂတ်လ3ရက်နေ့အတွင်းမှာတပြည်လုံးမှာနေရာစိတ်စိတ်ကနေနေရာအနှံ့အပြားမွတ်တချုံရွာနိုင်ပြီးသကိုးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေရီတိုင်းဒေသကြီး၊ရခိုင်ပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာဒေသအလိုက်နဲ့နေပြည်တော်စကိုင်းတိုင်းဒေသကြီးအထက်ပိုင်းမန္တလေးတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီးနဲ့သတင်းတိုင်းတိုင်းဒေသကြီးမှာနေရာကွက်ပြီးတော့မွေးကြီးနိုင်ပါတယ်။အကြံပြုချက်အနေနဲ့ကတော့အားကောင်းတဲ့လေပြင်းအားနဲ့ရှင်ဝင်ရဲ့အရှင်ကြောင့်လေပြင်းတွေတိုက်ခတ်တာ၊မိုးကြီးတာ၊ရုတ်တရက်ရေကြီးတာတွေနဲ့အတူတူမြေပြိုတာတွေဖြစ်ပေါ်နိုင်တဲ့အတွက်ကိုမြင့်ဒေတာအနည်းမှနေထိုင်ကြတဲ့သူတွေအနေနဲ့မြေပြိုမှုအန္တရာယ်ကို၎င်းမြမကံရံတက်ရှောင်းနေမြင့်ငယ်ချောင်းငယ်အနည်းမှနေထိုင်ကြတဲ့သူတွေအနေနဲ့ရေကြီးရေရှမ်းမှုတွေဖြစ်ပေါ်နိုင်တာကြောင့်ကြိုတင်သတိပြုနေထိုင်ကြဖို့နဲ့ပြည်ရင်းလေကြောင်းပြန်တမ်းရေးနဲ့မြမကံရံတက်ရှောင်းနေကမ်းလွန်ပင်လယ်ပြင်မှာရှိတဲ့ကမ်းနီးကမ်းဝင်ငါးဖမ်းရှင်နဲ့တင်းမောတဲ့အနေနဲ့လဲကြိုတင်သတိပြုနိုင်ဖို့အသိပေးနှိုးဆော်ထားတာဖြစ်ပါတယ်ဆက်လက်ပြီးတော့မိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနကမြေရဲ့ကြီးကျင်းသတိပေးချက်ထုတ်ပြန်တဲ့စွဲကြောင်းကိုဖော်ပြပေးကြပါတယ်2023ခုနှစ်ဇူလိုင်လ31ရက်ဒီနေ့ည9နာရီချိန်ထုတ်ပြန်ချက်မှာတော့ဒီနေ့မြန်မာစံတော်ချိန်6နာရီခွဲချိန်တိုင်းထွာချက်တွေရတော့ဘီလင်းမြေဟာဘီလင်းမြို့မှာရင်းမြို့ရဲ့စိုးရင်ရင်မတ်အောင်တပေခွဲခန့်မှာရောက်ရှိနေပါတယ်အဆိုပါမြေဟာနောက်တရက်အတွင်းမှာရင်းမြို့ရဲ့စိုးရင်ရင်မှတ်ထက်ကိုရောက်ရှိနိုင်ပါတယ်။ဒါကြောင့်ဘီလင်းမြို့နယ်အတွင်းမှာရှိတဲ့မြေကန်းအနည်းနဲ့မြေနေပိုင်းနေထိုင်သူတွေအနည်းနဲ့အထူးသတိပြုနေထိုင်ကြဖို့အကြံပြုထားတာဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့2023ခုနှစ်ဒီနေ့ဇူလိုင်လ31ရက်နေ့ည9နာရီချိန်နေ့စဉ်မိုးလေဝသသတင်းကိုဖော်ပြပေးပါမယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ဒီနေ့မြန်မာစံတော်ချိန်9နာရီခွဲချိန်တိုင်းထွာချက်တွေရတော့ဘင်္ဂလားပင်လယ်အော်မြောက်ပိုင်းမှာဖြစ်ပေါ်နေတဲ့အားကောင်းတဲ့လေပြင်းအားနဲ့ရှင်ဝန်ဟာဆက်လက်တည်ရှိနေပါတယ်။အဆိုပါအားကောင်းသောလေပြင်းအားနဲ့ရှင်ဝန်ကတော့အနောက်မြောက်ဘက်ကိုရွေ့လျှားနိုင်ပြီးပုံမအားကောင်းလာနိုင်ကနောက်12နာရီအတွင်းမှာမွန်တိုင်းငယ် depression အဖြစ်ကိုရောက်ရှိနိုင်တယ်လို့ခန့်မှန်းရပါတယ်။ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်မှာမုတ်တုံလေအားလွန်ကောင်းနေပါတယ်။မနက်ဖြန်မွန်တဲ့ချိန်ထိခံမှန်းချက်ကတော့ကချင်ပြည်နယ်မှာနေရာစိမ့်စိမ့်နဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာအနှံ့ပြားမွတ်တချုံရွာပြီးပဲခူးတိုင်းဒေသကြီး၊ရောင်တိုင်းဒေသကြီး၊အေရီတိုင်းဒေသကြီး၊ရခိုင်ပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာဒေသအလိုက်နဲ့နေပြည်တော်စကိုင်းတိုင်းဒေသကြီးအထက်ပိုင်းမန္တလေးတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီးနဲ့သတင်းနိုင်တိုင်းဒေသကြီးမှာနေရာကွက်ပြီးတော့မွေးကြီးနိုင်ပါတယ်။ရွာရံရှာနှုန်းပြည့်ဖြစ်ပါတယ်။မြမပင်လေပင်မြမကံရံတက်ရှောင်းတဲ့ကမ်းလွန်ပင်လေပင်တွေမှာရံဖာရံခါမိုးတက်လေပင်တွေကြာရောက်ပြီးတော့လှိုင်းကြည့်ပါမယ်။မိုးတက်လေပင်ကြာရောက်စဉ်မှာရေပြင်းမြေပြင်းလေပင်ဟာတနအီကို55မိုင်တိတိုက်ခတ်နိုင်ပါတယ်။လှိုင်းမြစ်ဟာမြမကံရံတက်ရှောင်းတဲ့ကမ်းလွန်ပင်လေပင်တွေမှာဆယ်ပေကနေ73ပေကန့်ရှိနိုင်ပါတယ်။နောက်နှစ်အတွက်ခံမှန်းချက်ကတော့ဘကူတိုင်းဒေသကြီး၊ရောင်တိုင်းဒေသကြီး၊အေရီတိုင်းဒေသကြီး၊ရင်းနိုင်တိုင်းဒေသကြီး၊ရခိုင်ပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာမိုးပေါ်ပါမယ်။နေပြည်တော်နဲ့နေတော်အတွက်ကတော့မနက်ဖြန်မွန်တဲ့ချိန်ထိခံမှန်းချက်ဟာမိုးတဲ့ချိန်နှစ်ချိန်ထစ်ချုံရွာပါမယ်။ရွာရံရွာနှုန်းပြည့်ဖြစ်ပါတယ်။ရံဝန်မျိုးနယ်နေတော်အတွက်ကတော့မနက်ဖြန်မွန်တဲ့ချိန်ထိခံမှန်းချက်ဟာမိုးတဲ့ထစ်ချုံရွာပြီးတော့တခါတရံမိုးသေးထန်နိုင်ပါတယ်။ရွာရံရွာနှုန်းပြည့်ဖြစ်ပါတယ်။မန္တလေးမြို့နယ်နေတော်အတွက်ကတော့မနက်ဖြန်မွန်တဲ့ချိန်ထိခံမှန်းချက်ဟာမိုးတဲ့ချိန်နှစ်ချိန်ထစ်ချုံရွာပါမယ်။ရွာရံရွာနှုန်းပြည့်ဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့လေပြင်းအားနဲ့ရှင်ဝန်ရဲ့အရှိန်ကြောင့်ဩဂလ2ရက်နေ့အထိမိုးသေးထန်မယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။
မြန်မာပြည်နယ်အော်အနောက်မြောက်ပိုင်းနယ်၎င်းနဲ့ဆက်စပ်လျက်ရှိတဲ့အိန္ဒိယနိုင်ငံအော်ရိတာပြည်နယ်မြောက်ပိုင်းနယ်အနောက်ဘင်္ဂလားပြည်နယ်ကမ်းခြေတွေမှာဖြစ်ပေါ်နေတဲ့အားကောင်းတဲ့လေပြင်းအားနဲ့ရှောင်းဝန်းကြောင့်လာမယ့်ဩဂလ၂ရက်တွင်မိုးသည်ထန်မယ်လို့မိုးလေဝသနဲ့ဇလားဗီဒါကထုတ်ပြန်ထားပြီးနေပြည်တော်ပါဝင်ပြည်နယ်လေးကိုတိုင်းလေးကိုမှနောက်24နာရီတွင်မှမိုးအဆက်မပြတ်ရွာနိုင်တယ်လို့လည်းမိုးလေဝသနဲ့ဇလားဗီဒါပညာရှင်တွေကလည်းဒီနေ့မနက်ပိုင်းမှာခန့်မှန်းခဲ့ပါတယ်မလွေသားပညာရှင်ဦးနိုင်ကတော့လေပြင်းအားနဲ့ရှောင်းဝန်းကြောင့်ကယ်ယူရန်ဒေတာတွေမှာဒီနေ့ကနေဩဂလ၂ရက်နေ့အထိမိုးသက်လေပြင်းကြပြီးမိုးသည်ထန်မယ်လို့ပြောကြားထားပြီးမင်္ဂလာပင်လယ်အော်မှာဖြစ်ပေါ်လာတဲ့လေပြင်းအားနဲ့ရှောင်းဝန်း Invest 95ကြောင့်ကယ်ယူရန်ဒေတာတွေမှာမိုးသက်လေပြင်းကြရောက်နိုင်တဲ့အခြေအနေတွေဖြစ်ပေါ်နိုင်မယ်လို့ဆိုပါတယ်ဒီအခြေအနေတွေကြောင့်မွန်3ရက်နေ့ကယ်ယူရန်တက်ရှောင်းမြို့ဝကျွန်းပေါ်ကယ်ယူရန် AR တိုင်းအနောက်ဘက်ကယ်ယူရန်နဲ့ရခိုင်ကယ်ယူရန်တက်ရှောင်းမှာဇူလိုင်လ31ရက်ဒီကနေ့ကနေဩဂလ3ရက်အထိမိုးသက်လေပြင်းကြီးကြာရောက်နိုင်ပြီးရခိုင်ပြည်နယ်တောင်ပိုင်း AR တိုင်းရှမ်းကုန်တိုင်းပဲခူးတိုင်းမွန်ပြည်နယ်နဲ့သတင်းလိုက်တိုင်းတွေမှာလည်းအနောက်တောင်ဘက်ကနေလေပြင်းဟာတနားရီကို20ကနေမိုင်30အထိတိုက်ခတ်ပြီးတော့မိုးသည်ထန်မယ်လို့လည်းပြောဆိုထားပါတယ်မိုးရဝတနဲ့ဇလားဗေဒဆိုင်ရာဒေလာသုံးသက်သူဦးစန်းခိုင်ကတော့လေပြင်းအားနဲ့ရှောင်းဝန်းရဲ့အရှင်ကြောင့်24နာရီအတွင်းမှာရခိုင်မွန်ကယားနယ်ကရင်ပြည်နယ် AR ရန်ကုန်ပဲခူးတိုင်းတိုင်းတိုင်းနဲ့နေပြည်တော်မှာမိုးအဆက်မပြတ်ရွာသွန်းနိုင်ပြီးနေရာကွက်ကြားမိုးသည်ထန်မယ်လို့လည်းဆိုပါရယ်နေပြည်အန်နဲ့မစိုးရင်ရပဲနဲ့မကွေးတိုင်းမန္တလေးတိုင်းစကိုင်းအောင်ပိုင်းရှမ်းပြည်နယ်ချင်းပြည်နယ်တွေမှာမိုးအထင်ထင်ရွာမယ်လို့လည်းဆိုပါရယ်ရန်ကုန်မန္တလေးနေပြည်တော်ပဲခူးတွေကိုအပစ္စည်းတွေပို့ဆောင်တဲ့သူတွေအနေနဲ့ရန်ကုန်မှာရှိတဲ့ Express လုပ်ငန်းတစ်ခုကတာဝန်ရှိသူတဦးကတော့မိုးအဆက်မပြတ်ရွာသွန်းလာတဲ့ကြောင့်ရုံးရည်ရှမ်းကျင်းတွေလိုပစ္စည်းတွေထားသွဖို့ပို့ဆောင်ပေးဖို့ဘလို့မှအဆင်မပြေတော့တဲ့အတွက်ဒီနေ့တရက်ကိုပရက်အဖြစ်ရုံးတရက်သတ်မှတ်လိုက်ရပါတယ်ပူပေါင်းလုပ်နေတဲ့ online shop တွေကိုလည်းပစ္စည်းပို့ဆောင်ပေးဖို့ကြံကြာသွားနိုင်တာကြောင့်အခက်အခဲတွေဖြစ်ပေါ်နိုင်တာကိုလည်းကြိုပြီးအသိပေးထားရပါတယ်လို့ဆိုပါတယ်မနေ့ကဇူလိုင်လ29ရက်နေ့ကစလို့နိုင်ငံတော်မှာမိုးအဆက်မပြတ်ရွာသွန်းမှုတွေမိုးရွာသွန်းမှုတွေပုံမများလာခဲ့ပြီးမြင်းနေပိုင်းနေရာတွေကိုရေဝင်ရောက်တာတွေကားလမ်းရေကျော်တဲ့ဖြစ်စဉ်တွေလည်းရှိနေပါတယ်။ဇူလိုင်လ30ရက်မနေ့ကတော့ကချင်ပြည်နယ်မိုးညင်းခရိုင်မိုးကောင်းမြို့နယ်မှာမိုးအသည်ထန်စွာရွာသွန်းမှုကြောင့်မြို့ဦးရပ်ကွက်အုံးစုလေးအမှတ်5လမ်းထိမြစ်ရထားတန်လန်းဘေးမှာရှိတဲ့မြင်းနေပိုင်းနေရာတွေမှာရေတွေဝင်ရောက်ခဲ့လို့မိုးကောင်းမြို့နယ်မီးသတ်စခန်းကမိငိမ့်သက်ရင်တစီလက်လော်လေးနှစ်စင်းသတင်းမိသက်တဖို့အနေနဲ့ဘေးလွရာကိုရွှေ့ပြောင်းနေထိုင်စေရင်ရေပင်းအန်ရဲ့လိုက်လံစွန်ဩတာနဲ့တောက်သောရင်ပြည့်နှက်မှုမရှိစေဖို့အတွက်တောက်သောရင်တွေဖြန့်ဝေပေးတာဆောင်ရွက်ခဲ့တယ်လို့မြန်မာနိုင်ငံမိသက်တဖွဲ့ထံကသိရပါဗျ။ဇူလိုင်လ30ရက်နေ့နေ့လယ်2နာရီတုန်းကလည်းပဲမွန်ပြည်နယ်မိုးတုံမြို့နယ်နှိပြောကြီးဝါမော်လမြိုင်တန်ပြူစရက်ကားလမ်းမိုင်တန်အမှတ်35တင့်နဲ့နှစ်ကြာမှာကားလမ်းပေါ်ကိုရေမြင့်နှစ်ပေကရေကျော်ခဲ့လို့မိုးတော်မျိုးနဲ့မီသက်စကန်ကရှာဖွေခဲ့စေရင်တစဉ်သတင်းမီသက်တပ်ဖွဲ့ဝင်တွေအရန်မီသက်တပ်ဖွဲ့ဝင်တွေသက်ဆိုင်ရာအဖွဲ့အစည်းတွေနဲ့လူမှုကယ်ဆယ်ရေးအဖွဲ့တွေကပူးပေါင်းပြီးတော့ကိုညီကယ်ဆယ်ရေးတွေလုံဆောင်ပေးကြရသလိုတန်ပြူစရက်မျိုးနဲ့ဆက်စင်းကြီးရွာအုံးစုစမ်းကြီးကြီးရွာအနေတန်ပြူစရက်ဆက်စင်းကားလမ်းပေါ်မှာရေကျော်ခဲ့လို့တန်ပြူစရက်မျိုးနဲ့မီသက်စကန်ကရှာဖွေခဲ့စေရင်တစဉ်သတင်းမီသက်တပ်ဖွဲ့ဝင်တွေသက်ဆိုင်ရာအဖွဲ့အစည်းတွေနဲ့ပူးပေါင်းပြီးတော့ကိုညီကယ်ဆယ်ရေးလုပ်ငန်းတွေဆောင်ရွက်ခဲ့တဲ့ဖြစ်စဉ်တွေရှိခဲ့ပါသေးတယ်ရှင်ဆက်လက်ပြီးတော့ဂံကောမှာမိုးများပြီးတော့6ရက်ကြီးလို့နေအလုံး20လောက်နှမ်းတအေကကျော်ပျက်စီးသွားတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။မကွေးတိုင်းဂံကောမြို့နယ်ကတင်းလဲချောင်းနယ်လောင်ကက်ချောင်းဟာဇူလိုင်လ31ရက်နေ့မနက်ပိုင်းအစောပိုင်းကတည်းကမိုးသည်ထန်စွာရွာသွန်းပြီးတော့ရုတ်တရက်ရေကြီးလာတာတွေကြောင့်ထဲလော်ရမှာရှိတဲ့စစ်ဘီဒုက္ခတဲ့နေအိမ်တဲအလုံး20ခန်းနဲ့နှမ်းအေကတရာဝန်းကျင်ပျက်စီးခဲ့တယ်လို့ဒေသခံတွေကဆိုပါတယ်။ဒီနေ့မနက်အစောတနားရီကနေ3နာရီအထိမိုးကြီးပြီးတော့6ရင်ရုတ်တရက်တက်လာတာကြောင့်ချောင်းဝင်းမှာနေထိုင်တဲ့ဆက်ပြီးဒုက္ခတဲ့တဲတွေပျက်စီးခဲ့တာလို့ဒေသခံတူကဆိုပါတယ်။ကျွန်တော်တို့ရကရေရှမ်းသာတဲတွေမြုပ်တဲ့ဆက်ပြီးရှောင်းတော့တော်တဲ့ကချောင်းဆက်မှာကတ်နေရတာမှာညတော်ကမိုးကတအားရရေတွေကရှန်တော့တချို့တဲတွေဆိုရင်အကုန်လုံးလဲသွားတာ။ကျွန်တော်သွားတဲ့တဲဆိုရေကခါလောက်ရှိပြီးချောင်းဘေးကတဲလုံး20ထပ်မနဲ့ရေရှမ်းခဲ့တာလို့ဆိုပါတယ်။ဒါအပြင်တောင်သူတွေရဲ့စပါမျိုးစပါဆန်လေလျာသွန်းပစ္စည်းတွေအကုန်လုံးလည်းရှည်ရဲကိုမျိုးပသွားတယ်လို့ဆိုပါရယ်။အဲ့ဒီချောင်းဟာချင်းတောင်တန်းတွေပေါ်ကမြစ်ဖြားကန်လာတဲ့တောင်ကျချောင်းရည်တွေဖြစ်ပေမဲ့နှစ်ပေါင်း30အတွင်းဒီလိုရေကြီးတာမျိုးမကြုံတွေ့ခဲ့ရဘူးလို့လည်းဒေသခံတွေကဆိုပါရယ်။အဲ့ဒီချောင်းပေးမှာနေထိုင်ကြတဲ့စစ်ဘေးဒုက္ခသည်တရားခံကတော့လက်တလောအရေးပေါ်စတဲ့ရေကအဝိတ္တအမှုကရေလိုအပ်နေတယ်လို့ဒေသခံတွေကလည်းပြောပါရယ်ရှင်။
ဆက်လက်ပြီးတော့2023ခုနှစ်ဇွန်လ31ရက်နေ့ဒီနေ့မနက်7:00နာရီခွဲချိန်ပင်လယ်ပြင်ခီးအတွက်မူလတာခံမှန်းချက်ကိုဖော်ပြပေးပါမယ်။ပင်လယ်ပင်လယ်အော်အခြေအနေကတော့ဒီနေ့မြန်မာစံတော်ချိန်9:00နာရီခွဲချိန်တိုင်းထွာချက်တွေရတော့ပင်လယ်ပင်လယ်အော်မြောက်ပိုင်းမှာပြတ်ပေါ်နေတဲ့နေဖြစ်အားနဲ့ရံဝန်ကပုံမအားကောင်းလာပြီးအားကောင်းတဲ့နေဖြစ်အားနဲ့ရံဝန်ဝမ်မတ် low pressure area ဖြစ်ကိုရောက်ရှိခဲ့ပါတယ်။အဆိုပါအားကောင်းတဲ့လေပြင်းအားနဲ့ရှင်ဝန်ကတော့အနောက်မြောက်ဘက်ကိုရွေ့ရှားခဲ့ပြီးပုံမအားကောင်းလာနိုင်ကနောက်12နာရီအတွင်းမှာမုန်တိုင်းငင် depression ဖြစ်ကိုရောက်ရှိနိုင်တယ်လို့ခန့်မှန်းထားပါတယ်။ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်မှာမုတ်တုံတွေကအားအလုံးကောင်းနေပါတယ်။ရောင်ကနေ3နာရီကံရံတက်လျှောက်ပင်လယ်ပြင်ခီးတွယ်မိုးလေဝသခန့်မှန်းချက်တွေကတော့ဒီနေ့မွန်တဲကနေနောက်24နာရီအတွင်းမှာနေရအနှံ့ပြမိုးထက်ကြုံရွာပြီးဒေသအလိုက်မိုးကြီးနိုင်ပါတယ်။အမြင်တာအနေနဲ့ကတော့၃မိုင်မိုးရွာစင်မှာမိုင်ဝက်ခန့်နဲ့ရေပြင်လေပြင်ဟာတောင်ဒါမှမဟုတ်အနောက်တောင်ကို၁နာရီကိုပင်လယ်မှာ25မိုင်ကနေမိုင်30တခါတရံ45မိုင်တိုက်ခတ်ပါမယ်။လှိုင်းချင်တွေကလှိုင်းကြီးပါမယ်။လှိုင်းမြဟာ7ပေကနေ13ပေကရှိပါမယ်ရှင်။ရောင်ကနေရခိုင်ကမ်းရက်တချောင်းပင်လယ်ပြင်ခီးအတွက်မိုးလေဝသခန့်မှန်းချက်ကတော့ဒီနေ့မွန်တဲကနေနောက်24နာရီအတွင်းခန့်မှန်းချက်ကတော့နေရအနှံ့ပြမိုးထက်ကြုံရွာပြီးတော့နေရကွက်ပြီးတော့မိုးကြီးနိုင်ပါတယ်။အမြင်တာနေကတော့၃မိုင်မိုးရွာစင်မှာမိုင်ဝဲအောင်နဲ့ရေပြင်လေပြင်ဟာတောင်တာမမဟုတ်အရှိတောင်ကိုတနအီကိုပင်လယ်မိုင်25မိုင်ကနေ30တခါတရံ45မိုင်တိုက်ခတ်ပါမယ်။လှိုင်းချင်တွေကလှိုင်းကြီးပါမယ်။လှိုင်းမြဟာ7ပေကနေ13ပေကရှိပါမယ်ရှင်။